ูดิเคยมาลูกล่ะยืมมาอยู่ไหนพาพายืมมาไปกินแต่เจ้าเนี่ยแต่ไอ้เสียบ้าเจ้าอ่ะตัวสิเสียบเองมาผมมาဟမ်လာစုဝါလာဝါရီဘာကြောင့်ဝင်လာပြောပါခမခမတို့အစိုးရဆိုတာကျွန်တော်တို့ကိုအလုတ်ကျွေးပြူနေတာအစိုးရဆိုတာဟာပြည်သူကိုအလုတ်ကျွေးပြူတာခမတို့အစိုးရပြောလေဘာကြောင့်ဝါရီဝင်လာလဲယူနီဗာစီတီဝါဝင်လာဆိုတာရိုးရိုးဝါရီမဟုတ်ဘူးလက်နဲ့ကင်တာတဲ့ဝါတပ်တွေဝင်လာတာနော်ဘာကြောင့်ဝင်လာလဲပါကြောက်ဒီယမခတိုင်းကြီးယမခစစ်ဌာနချုပ်ကြီးတိုင်းဆိုင်ထားတဲ့ဟာလားဆန်းတည်ရဲ့အရှင်းမြောက်မြို့တော်ဒါဆိုမြို့ဘာကြောက်ဝါတပ်ဖွဲ့တွေဝင်လာတယ်လေဘယ်လိုအကြောင်းကြောင့်လဲဒါအစိုးရကျွန်တော်တို့ရှင်းပြရမယ်လေခတ်ရှင်းပြအေးကိုကျောင်းနောက်ကျနေတယ်ခင်ဗျားတို့ကျွန်တော်တို့မလေးမစားမလုပ်နဲ့ဘာကြောက်ဝင်လာပြောဒီညာထွက်ပြောဘုရားဆုံးမြို့တော်ဘုရားဆုံးမြို့တော်မပြောလဲဘုရားမူတည်မြောက်လဲထွက်ပြောထွက်ပြောခင်ဗျားတို့ရိုးရိုးရုံတော့မလုပ်ကြနဲ့ကိုကျန်တော့ရုပ်တော့မလုပ်ကြနဲ့ခင်ဗျားတို့မကျင်နိုင်လပန်းလိုက်အခုလပန်းခိုင်းလိုက်မင်းတို့တရားမဆောက်ယူမဆိုင်ဘူးမင်းတို့လက်နဲ့ကင်နေတရားမဆောက်ယူမဆိုင်ဘူးနားလဲလားကြိုက်တဲ့ကောင်ထွက်လာငါမှဘာမှမရှိဘူးခါမှငါကြည့်တော့ဒါပဲရှိတယ်ဒီကြည့်တော့ရှိတယ်အစိုးရကိုဆဲတာဒါဒီမိုကရေစီကဒီမိုကရေစီနိုင်ငံမှာအစိုးရကိုဆဲလို့ရလီးပဲကွာမင်းတို့ကောင်တယ်เออมิโลกีโดฉันเนี่ยตะเมียนนี่บาเมี่ยวไม่ตื่นปะเลยกว่าเดี๋ยวเอาเยจีนี่ล่ะวาตาไฟนี่บาเจ้าဝင်ล่ะเลยပြောดิไอ้นี่วาตะบงเนี่ยดียามาคะเนี่ยဝင်ล่ะล่ะกูแท้ที่ฉันเราอ่ะบาเจ้าဝင်ล่ะแล้วไม่ติดอ่ะสิรู้สรอกขะเนี่ยถ้าฉันเราနိုင်ငံนี่ตูตาขะเนี่ยနိုင်ငံแล้วผิดตะโลฉันเราနိုင်ငံฉันเราနိုင်ငံถ้าปะอ่ะบูโจโซมินโดบาลงนี่แหละบูโจมูซีไม่ออกเลยบาลงนี่แหละบาเจ้าฉันเราไม่ပြောปะบาเจ้าฉันเราก็อยู่ไม่ซ่าอ่ะล่ะဟမ်ကျွန်တော်တို့ရှင်ချင်းတိုက်ကြသတ်ကြဟာလာ PDF လူငယ်နဲ့ဟာလာမြန်မာတပ်မတော်သားလူငယ်တွေနဲ့တိုက်ကြတယ်ဟာလာ PDF လူငယ်တွေကလည်းဟိုဘက်ကဝင်တိုက်ပေးတယ်နော်အဲ PDF လူငယ်တွေဟာအဲကျွန်တော်တို့ရှင်ချင်းတိုက်တဲ့ဟာကိုကျွန်တော်တို့မြန်မာလူငယ်ပဲတပ်မတော်သားတွေလည်းကျွန်တော်တို့မြန်မာလူငယ်တွေတိုင်းလာနေတဲ့ကဲလည်းကျွန်တော်တို့မြန်မာလူငယ်တွေဒီလိုတိုက်ရင်လည်းဟာလာကျွန်တော်ချင်းတိုက်ပြီးတော့ဒီစောက်တဲ့ရုပ်တွေကကောက်စားသွားတာလားခင်ဗျားတို့ပြောခင်ဗျားတို့ပြောဘုရားမူကြီးပေါ်ကျလာခင်ဗျားတို့ရောမလုံးနဲ့လီးနဲ့ဟာဘုရားဆောင်မင်းတို့ဆတ်ရှင်ဘုရားမူကြီးမြောင်းလိုက်ဖတ်ရှင်းပြအင်းရှင်းပြငါမခံနိုင်တော့ဘူးအဲ့လိုပါတီကြီးလေးခုကလည်းတရုတ်ပြေသွားပြီးတော့မင်းတို့တရုတ်ကျွေးတာစာကြီးပြန်လာတာအစိုးရလည်းဖတ်ရှင်းနာသာအသာသာကလည်းဖတ်ရှင်းအန်ယူဂျီရဲ့ဖတ်ရှင်းတိုင်းလာနေတဲ့ကလည်းဖတ်ရှင်းလာဒီညာဖတ်ရှင်းပေးပါအစိုးရဘာကြောင့်ဝါတာဖွဲ့လေးလာရှောဝင်လာလဲဒါယူရကြတယ်လည်းဘာကြောင့်လဲရှင်းဒါပဲဒါပဲတော်ပြီတော်ပြီငါလည်းသိတော့ပဲမင်းရဲ့28ရက်နေ့ညပိုင်းကလာရှိုးမြို့ကို UWSA ဝါတက်ခွဲတွေဝင်ရောက်ခဲ့ပါတယ်တဲ့ဒီနောက်ကတာရင်လာပြီးသူလူတို့ရဲ့တောက်ဆူချက်အရလူလားချက်အရလာရှိုးမြို့မှာရှိရပြီးသူအပြီးပါဆက်ဆံရေးရုံးကိုကာကွယ်ဖို့အတွက်ပြီးပါဆက်ဆံရေးရုံးနဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ဖို့ဝါတက်ခွဲတာဝင်လာခြင်းဖြစ်ပါတယ်တဲ့အဲဆိုတော့ကလာရှိုးမှာကနော် MD နဲ့တက်မော်နဲ့ကတိုက်ပွဲဖြစ်ပေါ်နေတယ်ဆိုတော့တိုက်ပွဲဖြစ်နေတဲ့နှစ်ဖက်လုံးကိုညှိနှိုင်းဆွေးနွေးအကြောင်းကြားပြီးတော့ဝါကလာရှိုးမျိုးရဲ့ဝင်လာတာတနေ့တစ်ချက်မှမဖောက်အောင်တက်မော်ကိုပေါ် MD ရောကခွင့်ပြုချက်ယူပြီးတော့လက်ရှိမှာလာရှိုးမျိုးရဲ့မှာဝါတက်ခွဲကတက်ဆွဲထားပြီသူကတော့ဘယ်ဘက်ကမှစီးရင်ရောက်ဝင်မစွတ်ဖတ်ဘူးလို့ပြောတယ်အဲနှစ်ဖက်လုံးကိုသူဘယ်ဥပမာမပါဘူးအဲချားနေတယ်ပေါ့ဘယ်မှာဝင်မစွတ်ဖတ်ဘူးပေါ့အဲပြောမယ်ဆိုလူကြီးလူကောင်းတယောက်အနေနဲ့လာပြီးတော့ယမီရဖတယောက်အနေနဲ့လာပြီးတော့ထိမ့်သိမ့်ဆောက်ရှောက်တဲ့သဘောဆောက်ရှောက်ဝင်လာပေါ့သူတို့သဘောကတော့ထုတ်ပြန်ကြမှာတော့လာရှုံမျိုးမှရှိတဲ့ပြီးပါဆက်ဆံရေးရုံးဝယ်ပိုင်ဆိုင်မှုတွေကိုကာကွယ်ဖို့ကကျွန်တော်တို့ဘယ်ဘက်မှမစွတ်ဖတ်ဘူးဆိုပေမဲ့တိုက်စစ်ဌာနချုပ်ရှိတဲ့မြို့တဲကိုဝါတက်ဖွဲ့ကြီးကိုအခြေထားခွင့်ပြုလိုက်တာဘာလို့ဘောလဲလို့ဆောက်ရှင်မရှိတော့ဘောဟိုပန်မြို့နဲ့ပန်ဆန်းဟိုပန်နဲ့ပန်လုံးဟိုပန်မြို့နဲ့ပန်လုံးမြို့ဟိုပန်ခရိုင်ပန်လုံးမြို့အဲ့ဒီမြို့နှစ်မြို့ဆိုလို့ရှိရင်အခုနောက်24ဇန်နဝါရီတုန်းကဝါကကြီးစံတစ်ချက်ဖောက်စရာမလိုပဲနဲ့မြို့နှစ်မြို့ကလာကားရသွားတယ်အမှန်ပဲဟင်းရွက်ကစိုးဝဲကလူပဲရော့အင်းဆိုပြီးတော့ပုပန်မြို့နဲ့ပန်လုံးမြို့ကိုဝါတက်ပဲတဲ့ကိုဝါလက်ထဲကိုနှိမ့်ရခဲ့တယ်ဒါဆိုရင်အခုလက်ရှိလာရှုကိုဝါတက်ပဲဝင်လာတာကောကိုယ်ပန်နဲ့ပန်လုံးလိုပဲဝါကိုလာရှုမျိုးကြီးပြီးတော့မှလာဆိုတဲ့အစိုးရကိုယ်ပန်မှုကြီးရှိပါတယ်ဆိုတော့
ထပ်ပြောရင်ကျမလည်းငါပြီးကြောစားရဖို့ရှိပါလိမ့်မယ်ဆိုတော့သိလားပါဒါရှိုးခလာရ68ကိုအပြီးတန်တိုက်ခိုက်သိမ်းပိုင်လိုက်ပါကြောင်းနဲ့ MD ရဲ့ကျင်းတာတဲ့ပြီးလို့ရှိရင်ဒီစင်တော်ထိပ်မှာရှိတဲ့အတန်လွင်ကုန်းကိုလည်းထပ်မံတိုက်ခိုက်သိမ်းပိုင်လိုက်ပါတယ်တချိန်လဲမှာပဲဒီလာရှိုးရမခါကဒုတိယဘူဂျုံကြီး99ဦးနဲ့တိုင်းမှုဘူဂျုံဆိုးတင်လို့ကိုနေပြီးတော့မှခေါ်ယူဆေးဆေးနေပါတယ်လာရှုကရမခတိုင်းစစ်ဌာနချုပ်ကြီးအခြေအနေမဟန်တော့လို့เนาะအာတိုင်းမူဘူချုပ်စိုးတင်နဲ့ဒုတိယဘူချုပ်ကြီး99ဦးကိုနေပြီးတော့မှခေါ်ယူဆစ်ဆင်းနေကြောင်းကာကာကြီးရုံနဲ့နေဆက်တဲ့လူတွေကပြောပါတယ်ဒီဒီဒီတင်းမှာကြင်ရသွားတယ်เนาะဆိုတော့ဟုတ်တော်ရှိမဟုတ်တော်ရှိတေးကြတာအမိတေးကြတာတစ်ခုကတော့လာရှုမျိုးတွေမှာဒီနေ့ဒီတိုက်ပွဲဆက်ဖြစ်တယ်နော်အတန်ဟုတ်ကုန်းကိုအမေဒီစမ်းမခွက်တွေကလာတိုက်တယ်ဒါပေမဲ့လာရှိုးထဲမှာဝါတွေဝင်လာပြီးဖြစ်တဲ့အတွက်တက်မတော်ကနေပြီးတော့နော်လေချောင်းကနေပြစ်ဖို့ဒရုန်းနဲ့ပြစ်ဖို့ကိုတော်တော်ကြီးအချိန်ယူရမယ်ထင်ပါတယ်ဒေတာတော်တခုကတော့ဝါဆိုတာဒီ BGS ကဲ့သို့လေချောင်းဆောင်တက်မဟုတ်ဘူးဝါဒီပြီးသူစစ်တက်မဟုတ်ဘူးဝါဒီလက်ယုံတက်မဟုတ်ဘူးဝါဒီအရန်တက်ဖွဲ့မဟုတ်ဘူးဝါဒီကိုပိုင်လက်နဲ့ဆက်ယုံနေပြီတီထောင်ထားတဲ့ကိုပိုင်စစ်လက်နဲ့တိတ်ထုံလုံးနိုင်တဲ့လက်နက်ကိုင်တက်ဖွဲ့တာဖြစ်တယ်တော့ဝါဒီလာရှိုးရင်းဝင်လာတာကသူ့ရဲ့သားတစ်ပည့် MLDA တွေအတွက်တော့လေချောင်းရဲ့နေချမ်းမာတွေအာကြည်ကဝိဆုံနေလေချောင်းပြစ်မယ်နော်အာလေရင်ပြစ်လက်နဲ့တွေမလို့တော့အောင်စစ်ဖြစ်သွားတဲ့သဘောပါပဲဆိုတော့သူကစဉ်းစားမိရတယ်တော့ခုရှိရဲ့တိုက်ဆက်မှုတွေကိုချိန်တိုက်ဆက်သမားတွေတယောက်ပြီးတယောက်ချိန်လာကစားသမားတွေလည်းပဲလင်းတာပဲခက်စစ်သမားတွေဆိုလို့ရှိရင်လည်းပဲကြောက်ပြီးတော့အစားထိုးတယ်လူစားထိုးတယ်လူစားလဲရပြောရမလားလူလဲပြီးစားရပြောရမလားလဲတော့လဲတာပဲဆိုတော့ကစားခွက်ဆိုလို့ရှိရင်လည်းဒီသုံးလုံးပုံနဲ့ပြောလိုက်နော်နှစ်တင်ငါပုံစံပြောင်းလိုက်တော့တိုက်ဆက်ကိုဦးစားပေးလိုက်ခက်စစ်ကိုဦးစားပေးလိုက်နဲ့ကစားခွက်တွေလည်းမျိုးစုံအောင်ပြောင်းလိုက်ဒါပေမဲ့အောင်မျိုးလိုမရကစားခွက်တွေလည်းပြောင်းတယ်တိုက်စစ်မှုတွေလည်းချိန်တယ်ကစားသမားတွေလည်းလင်းတယ်အရန်ခုံမှလည်းထပ်ပြီးတော့လဲစရာလူကမရှိတော့ပုံသွားပြီဒါပေမဲ့ညော်မဲသလားအောင်မြင်မှုတော့တစ်ခုမှမရဘူးဆိုတော့အသိပိုင်ရှင်တွေလည်းကပိုင်ရှင်မိတော်စုတွေလည်းကနီးကြကိုဖြုတ်ဖို့တစ်ခုပဲတန်းတော့ထက်လဲရာမရှိတော့ဘူးလीအာဒီအသိတစ်ခုမှကကျွန်တော်ဘလုံးဝဲချောင်းပြောတာလားညာဘောလုံးမွဲကြအောင်ဆက်ဆက်မိလို့ပြောတာအတင်းတစ်ခုမှာကနံပါတ်1နံပါတ်2နံပါတ်3အဓိက player တွေရှိတယ်နံပါတ်3ကိုလည်းခဏတယောက်ပြီးတယောက်လဲမိွားရင်လဲကြလို့မရှိအောင်နံပါတ်2ကိုလည်းလဲကြမရှိအောင်ဆိုရင်နံပါတ်1ကိုပဲလဲမှုကြံတော့တယ်ဆိုတော့ကဖြုတ်ဖို့လုပ်ပြီးထင်တယ်